ကံမကောင်းခဲ့ပါတော့ကံမကောင်းခဲ့လို့မိခဲ့တာတို့ဘာလို့ဖြစ်ခဲ့တော့ကိုကသူတို့လက်ထဲမှာပဲနှိပ်စက်ခံပြီးတော့တည်မလာပါတော့ဒါပေမဲ့ကျွန်တော်တယောက်အနေနဲ့တော့ကျွန်တော်အခုလို့ရုံပါပဲပေါ့နော်ဘယ်လိုဘယ်တော့ပဲကျိုးနေနဲ့ချုပ်တာဖန်ထားပါစေဒါပေမဲ့ရုံပါပဲပေါ့နော်ပြတ်သက်ချင်းပြတ်သက်ပါစေအဲ့မှာပဲတခါတည်းတည်မှာပေါ့နော်ကိုစီက information ရပြီးတော့ကိုကနာကျင်ရမျိုးနာကျင်တော့အတိတ်ခံမလာပါတော့ကျွန်တော်ရွေးချယ်မှာကတော့ရအောင်တော့ထပ်ပြီးမှာပဲအော်အဲ့ဒီနေရာမှာပဲ เออเตียนตีบ่สิบ่เนาะไอ้หลูมีเว้ยส่งผิดตาเลยบ่เนาะส่งส่วนที่บ่เนาะด่าเนาะอ๋อด่าอันดากะรอดิพอซองไต่ป่วยบ่เนาะดิติตงเอาวินไต่ตรงกะไต่ป่วยมัดตาแต่ชูบ่เนาะติตงเอาวินไต่ตรงกะ ဒီချိန်ကဒီအောက်မှာစစ်တပ်ရှိပါတော့ဒီတောင်ရဲ့အောက်မှာဒီတောင်ကတက်ကြီးကြီးတခုရှိတယ်ကျွန်တော်နဲ့ကျွန်တော်တကယ်ချင်းလို့ဖာဆောင်မြို့ထဲကိုခဏဝင်ရဲအချိန်ပါတော့အဲမှာတိုက်ပွဲနဲ့ကွက်တီတူလာဒါတော့ကျွန်တော်တို့ဖာဆောင်ကျွန်တော်ဒီဖာဆောင်မြို့ထဲကိုတပ်ပေါ်ရိုက်ဖို့ပါတော့ဒီ ပြစီသွားတဲ့ပြည်သူတွေအစောက်အုံအပ်ဒိတ်ဝင်ရရင်လည်းကျွန်တော်တွားခဲ့တာပါနော်တွားခဲ့တဲ့အချိန်မှာကျွန်တော်တကယ်ချင်းနဲ့အပြန်လာကျွန်တော်ဗီဒီယိုရိုက်ပေးတဲ့တကယ်ချင်းနဲ့ပါအပြန်လာကျွန်တော်တို့ဖတာတွေဖောက်ရင်လည်းအတူကကျွန်တော်အင်တာဗျူးလေးပုံစံမျိုးပါနော်ဒီလိုဒီတော့ time ဒီသူလက်တစ်ဖက်တော်တော်လေးတန်ရပြင်းထန်နေပြောတယ်ပေါ့နော်ကျွန်တော်တို့ရန်သူနဲ့ရန်နီကတဲ့အနေထားပေါ့နော်ဒါကကီနီပြည်နယ်မှာမြို့ပေါင်း 12 မြို့ရှိတဲ့ထဲကတန်လွင်မြစ်အရှိတ်ချမ်းကမြို့တွေဖြစ်တဲ့ရှားတော်မော်ချီရွာသိမ်းမဲဆဲမြို့တွေနဲ့နတ်မေခုံမြို့တွေဟာကီနီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ကသိမ်းပိုက်လိုက်နိုင်ပြီးဖြစ်ပြီးဖားဆောင်မြို့ပါဝင်ကျန်းတဲ့မြို့တွေမှာတော့နှစ်ဖက်တပ်တွေအားပြိုင်နေတော့မှာပဲ ဖားဆောင်မှာဆိုရင်လက်ရှိမှာမြို့ကိုKNDF ကထိန်းချုပ်ထားပြီးစစ်ကောင်စီတပ်တွေကတော့သူ့တပ်ဝင်တွေမှသူနေနေကြတာမျိုးပါ။တွားနေပြီ။နောက်တလုံးအိုးစတိုက်ပြီရော။အဲ့ဒါကိုစတိုက်ပြီရော။အဲ့ဒါကိုကြည့်မယ်ဆိုရင်ဒီ Google Map ထဲမှာတော့အဲ့ဒီဘာတွေရှိနေပါဘောနော်။အဲ့ဒီဘာတွေရှိနေတယ်အနေထားမျိုးတွေတွေ့ရပေမဲ့တကယ်အပြင်လက်တွေ့ ဒီအခုအချိန်နေရတော့ဒီဖာဆောင်မြို့ဒီဖက်ပေါ့နော်ဒီမိုင်လမ်းမကြီးရဲ့ဒီဖက်တစ်ချက်မြို့လေကောင်တက်တက်အိမ်တွေကအလုံးနီးပါးကုတ်ပြီပေါ့နော်အလုံးနီးပါးဒီနားတွေဆိုဒါအိမ်ရှိတော့တဲ့နေရာတွေဒီမှာတော့အိမ်ရှိတဲ့လို့ပြထားပြီးမဲ့တကယ်မြေပြင်မှာဆိုဒါအိမ်တွေကအလုံးမီးလောင်ကုန်ပြီပေါ့နော်ဒါစစ်ကောင်စီတိုက်ပွဲဖာဆောင်တိုက်ပွဲဆက်ဖြစ်ကြတယ်စစ်ကောင်စီကလေနဲ့ဘုံကျဲပ
နာနာဒီနေရာတွေကတော့အိမ်မရှိတော့ဘူးကွာဒီဒီတချော့ဒီတချော့အိမ်မရှိတော့တဲ့နေရာတွေအပြောင်းအပြောင်းမပြောင်းနော်ပြီးတော့ဖားဆောင်မှာတောင်ပိုင်းမြောက်ပိုင်းရက်ကွက်တော့ကွက်ရှိရဲ့မြောက်ပိုင်းရက်ကွက်ကတော့တော်တော်များများတော့အိတ်ကုန်လိုက်ပေါ့နော်လမ်းမမေးလမ်းမကြည်ပေးနာတွေတော့ချော့ပြီးတော့ဒီအာစစ်ကောင်စီကနေပြီးတော့ဒီဖက်ပေါ့နော်ဒီအခုဆိုရင်ဒီ335ခလာရ335တက်ရဲ့အရှိဖက်တွေဒီကွက်တရက်ကွက်လို့ခေါ်တယ်ပေါ့နော်ဒီရက်ကွက်လို့လည်းမီးတွေဆွဲရှုနေတာတွေရှိတယ်ပေါ့နော်တရက်ကိုတစ်လုံးလုံးရှုတာတွေရှိရတခါလေးနှလုံးလို့ဒီဖက်ချန်ကနေပေါ့နော်ဒီဒီဟိုဒီဖက်ချန်ကနေပြီးတော့မီးလောင်တာတွေကိုတွေ့ရတယ်ပေါ့နော်မီးခိုးလုံးတွေဘာတွေတွေ့ရတယ်ဒီနာတဝရအိမ်တွေကိုသူတို့မီးဆက်ရှုနေတာတွေရှိတယ်ပေါ့နော်ကိုကဒီအလုံးနဲ့ပတ်သက်ပြီးတော့ဝန်နာပါတယ်ပြီးတော့ဒီစစ်တိုက်တယ်ဆိုတဲ့အရာကျွန်တော်တို့ငယ်ငယ်လေးကတည်းကမှမကြုံဘူးတဲ့အရာပေါ့နော်လူငယ်တယောက်အနေနဲ့စူးစမ်းချင်စိတ်တွေလည်းပါတယ်ပြီးတော့ဒီမြေပြင်မှာရဲဘော်တွေကဘယ်လိုမျိုးတကယ်တိုက်နေကြလားဒါမှမဟုတ်ဘယ်လောက် ठी ပြပြပမှန်တိုက်နေရလေပေါ့နော်ဒီတော်လိုင်းတပ်ဖွဲ့တွေနဲ့စစ်ပွဲဆိုတာဒီလိုမျိုးပေါ့နော်ဒီလိုမျိုးရှိတယ်ဘယ်လောက် ठी ကြောက်စရာကောင်းလဲဘယ်လိုမျိုးရုံးကန်ထွက်ပြေးရလဲဆိုတော့ကျွန်တော်ကကိုယ်တိုင်ခြားပြချင်ပေါ့နော်ဒီကိုရဲ့ပြည်နယ်မှာပဲရှိတာပဲဖြစ်ပေါ့နော်တင်းကနေပြီးတော့ခြားပြချင်တဲ့စိတ်တွေရှိတယ်အဲဒါကြောင့်မလို့ကျွန်တော်ဘယ်တဲ့အထိသွားဒီမြေပြင်အထိပေါ့နော်ဒီတိုက်ပွဲအထိသွားပြီးတော့သွားရိုက်တာတွေရှိတယ်ပေါ့နော်ဖားဆောင်မြို့သားစောရဲကညောဟာ2021ခုနှစ်အာနာသိမ့်မှုမတိုင်ခင်ကတက္ကသိုလ်ကျောင်းသားဖြစ်ခဲ့ပြီးအာနာသိမ့်ပြီးလအနေငယ်ကြာမှာတော့ဒေသခံမီဒီယာဖြစ်တဲ့ကန္နာယဝဒီတိုင်းမြေသတင်းတောက်ဖြစ်လာခဲ့ပါတယ်
ဒါတော့ကျွန်တော်အိမ်ပေါ့ဒါကျွန်တော်အိမ်ပို့အိမ်ထဲကအဖြစ်ပြက်အဖြစ်ပြက်ပါနော်ပျက်စီးသွားတယ်ကျွန်တော်အခန်းတက်တက်မှာပဲဒီမှာလက်နေကြီးတွေလာကြတယ်ပေါ့နော်ကျွန်တော်အိမ်ခန်းတနေ့ကြော်နေ့လောက်မှကျွန်တော်ပြန်ရောက်တယ်ကျွန်တော်အိမ်ပေါ်လာတာကျွန်တော်ပြန်တွေ့ရဒါတော့ကျွန်တော်ရဲ့တင်ထောက်ကက်တွေဘွဲ့လက်မှတ်တွေပြန်ယူတာပေါ့နော်အိမ်မှာကြံခဲရတယ်ကျွန်တော်ပြန်ယူနေကိုအိမ်ကိုလည်းပြန်လဲရင်ပြန်ကြည့်ရင်ပေါ့နော်ဒါကျွန်တော်ညီမအခန်းကျွန်တော်အခန်းတော့ပွင့်သွားတယ်မြင်တဲ့အချိန်ပဲလက်နေကြီးပါတယ်ကြာတော့ပေါ့နော်ဒါကျွန်တော်အိမ်ကတော့130ထိတာကိုကြီးကလာကြည့်တာဒါဆံရှိတော့ဒီတော့လည်းဖြုတ်အောင်ပါလေအိမ်ကတော့ဒီဖုန်းနဲ့ပါနဲ့ဆက်သွယ်မယ်ဆိုလဲဆက်သွယ်လို့ဆက်သွယ်မယ်ဆိုတော့မရနိုင်တဲ့အခြေအနေရှိတယ်ဗောနော်အိမ်နဲ့တော့ဖုန်းပြောတယ်ဖုန်းပြောဖြစ်တဲ့အခြေအနေကိုမရှိတော့ဗောနော်ဒီကျွန်တော်ကရနီမှာဖုန်းလိုင်းစပြက်သွားကြတယ်ကကျွန်တော်အိမ်နဲ့ဖုန်းနဲ့ဆက်သွယ်မရတော့တာအခုထိပဲပြောဗောနော်အခုထိပဲတွေ့ချိန်တော့ကိုယ်တိုင်တော့တွေ့မှပဲရတယ်ဗောနော်ဟိုစိတ်ရှောင်စခန်းအထိကိုယ်တိုင်စက်ကြတယ်တွားပြီးတော့တွားတွေ့အဲ့လိုတွားလဲပြင်ပဲရမယ်ဒီဖုန်းဒီပိုင်းနဲ့တော့အဆက်တွေမရနိုင်ဘူးသူတို့ကလိုင်းလာတုံးရင်တော့ကသူကစိတ်ဆောင်ကနေပြီးတော့ဒီတော့တုံးမယ်ဆိုရင်တော့တော်လေးကိုတွားရတယ်ဗောနော်တရက်လုံးနေပါစက္ကန့်မောင်းရတာမျိုးတွေဒီ3နိုင်ခကြီးလောက်စက္ကန့်မောင်းရတာတွေဖြစ်တော့စီဖိုးတွေပါဒီနဲ့လန်ခီးကျန်းတာနဲ့မိုးရွာတဲ့အချိန်တော့ပူဆူးတယ်အဆက်တွေမလုံးဝမရနိုင်ဘူးဗောနော်လန်သားဆူတဲ့အချိန်တွေမျိုးရှိတော့အိမ်နဲ့တော့ခုတည်းအဆက်တွေမရဘူးဒါပေမဲ့ဒီတိုင်းမျိုးဗောနော်ဆက်တွေမရပါမယ်လဲတွားလင်မယ်ဗောနော်ပြန်တဲ့အချိန်ဖြည့်သွားတော့လေဖြည့်အောင်တော့ကြိုးစားမှာပေါ့နော်နှစ်တော်ကြာတနက်တန်မပေါက်ခဲ့တဲ့ကင်းဒီပြည်နယ်မှာ2021ခုနှစ်မေလကနေစလို့စစ်ကောင်စီတပ်နဲ့တော်လိုင်းတပ်တွေကြားတိုက်ပွဲတွေပြန်လည်ဖြစ်လာပြီးအခုဆိုရင်တိုက်ပွဲပေါင်း1200လောက်ရှိခဲ့ပြီလို့မှတ်တမ်းကောက်ယူနေတဲ့အဖွဲ့တစ်ခုဖြစ်တဲ့တိုးတက်သော KNP သူအင်အား PKPF ရဲ့ထုတ်ပြန်ချက်မှာတွေ့ရပါတယ်ဒီဗီဒီယိုကဒီမှာပေါ့ဒါကဒီရဲဘော်ကဒီတောင်ရဲ့ကပြန်အောက်ပေါ့နော်ဒီအဆောင်လေးမှာသူကတနက်ကြီးစားထိပြီးတော့တည်သွားပြီပေါ့နော်ကြာသွားပြီဒါမဲ့သူ့တွားပြန်ဆွဲထုတ်ကြတာပေါ့နော်တွားပြန်ဆွဲထုတ်ကြတဲ့အနေထားဖြစ်တယ်ဟိုဒါကကြည့်ကွင်းနေတဲ့ကတော့ဆွဲရတာပေါ့နော်ဒီဖက်မှာကပြစ်ကြတယ်တချို့ဒီမှာကရဲဘော်တွက်ထက်ဆွဲကြတယ်ပေါ့နော်ကျွန်တော်တို့အခွဲတွေတော့ရဲဘော်တွေပေါ့နော်တော့ဆွဲကြတယ်ဒီလိုချင်းနေမှာပြီးအောင်တော့မရက်လိုက်ဘူးတော့ဘာလို့ဆိုကျွန်တော်လည်းကင်မရာပိတ်ပြီးတော့သွားဆွဲကူတာပေါ့နော်ဒီထီကိုရောက်လာတဲ့အချိန်မှာတော့ဒီထီပေါ့နော်ရောက်လာတဲ့အချိန်တော့သွားဆွဲကူတာပေါ့နော်ကိုရှေ့မှာတွေ့ထက်တိုင်ကိုဖြစ်နေတယ်ပေါ့နော်ကျွန်တော်ကဗီဒီယိုရိုက်နေတန်လန်းကျွန်တော်ကစိတ်ရိုက်နေလဲမဟုတ်ပြဘူးဒါမှမဟုတ်သွားဆွဲရမလားအဲ့လိုမျိုးပေါ့နော်စိတ်ရတွေးဟာဖြစ်နေတဲ့အချိန်မှာကျွန်တော်ဗီဒီယိုရိုက်တာကိုရက်ပြစ်ပြီးတော့ဒီကိုရှေ့မှာကြာနေတဲ့လူတင်နေတဲ့လူတယောက်ကပြောမဆိုရင်ဒါကလူသားတယောက်ဖြစ်တယ်ပေါ့နော်လူသားတယောက်ပဲတော်လည်းရဲပေါ့ဖြစ်ပါဖြစ်သူကလူသားပဲသူတင်နေတာကိုကျွန်တော်တို့ကဒီတိုင်းပဲထိုင်ရိုက်နေမှာပေါ့နော်ဒါကျွန်တော်ရဲ့ပထမဆုံးအတွေ့အကြုံမှာအကြီးမားဆုံးဆုံးဖြတ်ချက်စဉ်းစားပြီးတော့ဆုံးဖြတ်ရတဲ့အပိုင်းပေါ့နော်ကျွန်တော်ဗီဒီယိုရိုက်တာကိုရက်ပြီးတော့ကျွန်တော်သွားဆွဲကူတယ်ပေါ့နော်ကျွန်တော်ခုနပြခဲ့တဲ့ဗီဒီယိုတွေထည့်ရပါတော့ဒီကျွန်တော်ရဲ့တငယ်ချင်းအတိတငယ်ချင်းပြောမှာနော်ရေပေါ်တယောက်ကြာသွားနေတာဒီနားလောက်မှာဖြစ်နေပါတော့ဒီနားကိုဝင်ရင်တဲ့ဒီတောင်ကျော်လောက်မှာဒီတောင်ကျော်လောက်မှာသူကကြာသွားတာပါတော့ကြာသွားရင်ကျွန်တော်တို့ကတရားနေပြန်ဆွဲထုတ်မယ်ပါတော့ပြန်ဆွဲထုတ်ပြီးတော့ဒီဖက်ဒီဟုတ်ဒီဖက်ဒီဒီဖက်ပေါ့နော်ဒီဖက်ကိုဆွဲထုတ်ပြီးတော့ဒီဖက်အနေထားထိရောက်အောင် safe နည်းနည်းပါပါ safe ဖြစ်တဲ့နေရာထိရောက်အောင်တော့ကျွန်တော်တို့ပြန်ဆွဲထုတ်ကူတာတွေထန်းကူတာတွေလို့လုပ်ခဲ့တဲ့အချိန်နေပေါ့နော်ဒီဖြစ်ခဲ့တဲ့နေရာတော့ဒီနားလောက်ပေါ့နော်ဒါတော့ဒီကနေစနဲ့ဒီစစ်ကောင်စီရဲ့တစ်တုံးကတက်ကဒီမှာစပြီပေါ့နော်ဒီဖက်တော့ shot ကတက်ပြီဆိုတော့ဒီဖက်ပြန်ဆွဲထုတ်တဲ့ဒီလမ်းကြားမှာလည်းလေရင်တွေဘာတွေပေါ့ကျဲလို့ဘာလို့ရှိမယ်ပေါ့နော်မထင်ဒီနာတော့ဝိုက်တွေဒီလမ်းကျောတွေဆိုလဲမိုင်းတွေပါလေရှိတယ်ပေါ့နော်ဒီဖက်တွေဆိုမိုင်းရှိတယ်ဒါမိုင်းကွင်းပြောပေါ့နော်မိုင်းစစ်ကောင်စီကမိုင်းထောင်ထားတယ်များရှိတယ်ဒီဖက်တွေ
Kini pinet the kulon niba, telephone, internet way, second siga, chat out happy. Then the mari, dreto, telecommunication, dre, jodu satwe ha, diga, pilaro the low, lemon satwe ma, motor sangego, ataya be, the two niari so a lash out toya barish. Loka, miani, loti lone, matani, me, pulling on it, cha, you boy, satwe, yalishin, to the shame, chilalina, and I never pen in really at all. The video, the yoga, which is with a yabo nayoga, the type where my baby boy can be some drama on the lunio, the rapier, the chaya, the lenity, tilo, the sonar lay, three kara, the sheep, sheep, river, or elemuri, mia, echema. Sega, the ayara, or not kali, the lenity, quinivari, lee by jama twaro, the pian lavis, go say I'm a team, the little de ayanira, she on a uma. The capori, you dear Peda, the muris will let you know Lana, you know, Chop, you know, Sigmar, you dear Sulana, yet Lana and the Tari Pier, one of you. The Mamma Yasu in general, Simon. Cause we sign it to me, I be my belem me, a gobble pit in a chamber, you know, to Dolu, Lana or no Elmu, Tap or a TP, I want to sign Emma, or Lima YG Jada, Elmu and Nitajino, Joe here, I want to say a Matimata, Trama Lady, say Daya, one of Trama, say Daya, really Yalari. ผิดผิดอ่ะรอฉิเลยวะเนาะล่ะบาสวยดีอ๋อซะโหเตียนวะเนาะพี่รอไส้เดมาดีเหลือเมียวเตยซ้อนน่ะดิตรุละไส้มะกองแล้วมะกองวะเนาะไส้มะกองคาเลมะจีมะจีมะนะผิดเหลือเมียวไส้เนี่ยไอ้เหลือเมียวรอผิดอ่ะวะเนาะพอซอมิวดิน้องซ้อนวินเนี่ยตรุวิน ดิติดต่อเลวินเต็งเนี่ยตําบ่ตึกวินเต็งเนี่ยตะเปมาดูจับตัวเนาะดูเนี่ยสวยตลอดเยนี่ชิเกเลยพี่แล้วตัวก็เลยไปเปิ้ลนี่ตะเลติงเงินเต็งเดียวผิดเลยตัวตู้เลยตลอดเลยขินเนาะขินเลยเตียวเลยผิดเลยตู้หนอเหมียวเลยวะเนาะเปียวมะสวยหนอเหมียวเลยตู้อานาเต็งซะเต็งเนี่ยเฉยเนาะสนับปะเลยก็รอลาเปียวเสียไม่รู้วะเนาะเราก็ปาขึ้นเลย ဒီကျွန်တော်ခုနပြောခဲ့တယ်လို့ပဲပေါ့နော်ဒီကျွန်တော်တို့ရဲ့မြို့ရွာမှာပေါ့နော်မြို့ရွာမှာကဥမာတခုခုဖြစ်လာခဲ့ရင်တခုခုအကြောင်းအရာများဖြစ်လာခဲ့ရင်တင်းမီဒီယာနဲ့ပတ်သက်ပြီးတော့အာနယ်မှုတွေအရန်ရှိတယ်ပေါ့နော်အရန်ရှိတယ်ပြီးတော့ဥမာဒီဖော်ဆောင်မြို့နယ်ပဲဖြစ်ပေါ့နော်ဒီဂရနီပြည်မှာဆိုရင်မချီဒေတာတွေဆိုရင်ခက်ခဲတယ်ပေါ့နော်ခက်ခဲတယ်စေဝါးတွေလမ်းပတ်ဆက်တွေ
อ๋อตัวดีได้จีไรรออสิ่งพีดลูกเว้ยได้ไหมตัวแต่แกกูไรตัวบล็อกตัวยาวบ่เนาะตัวซีทีอินเดียบิวไลได้ใช่ไหมอ๋อตัวว่าตัวแค่แค่นี้วะล่ะสุดเลยเอาสาดิกูกูไรตีอะไรบ่เนาะตัวเนี่ยแต่แกเชนเนียวตีเชนเนียบิโรด่าจนว่าอะไรปีตีบ่เนาะจนว่าใจได้ยาจนว่าเล่าอย่าละเล่าเนี่ยยังพี่คนนี้ได้ยาเล่าพี่อ่ะบ่เนาะกูเนี่ยเนี่ยมันมาเก่าบ่เนาะดีเป็นยังการเดินเนี่ยกูเลยกูมีพี่อันนี้ตัวบล็อกอยู่ไปเชนเนี่ยสันนารีพี่ลาเลยบ่เนาะเล่าเนี่ยใช่วิชามูรีเนี่ยอ๋อกูเอ๊ะเล่าชื่ออะไรจำไม่ได้ไม่เป็นไรท็อกกูคุยที่เว็บเซ็ตเล่าผิดแล้ววะเนาะวิวเซ็ตยูเชฟผิดนี่แล้ววะเนาะမမဝတီချင်ကြီးကုနိုင်ကြောင်းလေးအတိအပြီးထိတ်ခေါ်လိုက်ပါစေ။